အားလုံးမင်္ဂလာပါကျွန်တော်ကတော့ယူမောကကိုဟင်းဖြစ်ပါတယ်ဒီနေ့မှာတော့ Xdobo speaker နှလုံးချိတ်ဆက်အသုံးပြုပုံလေးကိုကျွန်တော်ပြပေးခြင်းပါတယ်ဗျ TWS fashion နဲ့ချိတ်တာလို့လည်းခေါ်တာပေါ့နော်ဒီ Xdobo ဘောင်တစ်လုံးကနေနောက်ဘောင်တစ်လုံးကိုဘယ်လိုမျိုးချိတ်ဆက်အသုံးပြုရမလဲဆိုတော့လေးနည်းနည်းတော့ share ပေးခြင်းပါတယ်ဗျအရင်ဦးဆုံးအနေနဲ့ဒါ TWS fashion ဘောင်တစ်လုံးချိတ်ဆက်ဖို့အတွက်အရင်ဦးဆုံးဘောင်တစ်လုံးကိုကျွန်တော်တို့ဖွင့်လိုက်ပါမယ်ခင်ဗျ power clock ကိုဖွင့်လိုက်မယ် power clock ကိုဖွင့်ပြီးရတဲ့ကျွန်တော်ဒီဖုန်းကတော့ချိန်ပြီးသားပေါ့နော် Xdobo Gimbalဒါနောက်တစ်လုံးတော့ phone bluetooth နဲ့ထပ်ချိန်စရာမလိုပါဘူးခင်ဗျဒီလိုမျိုးဘောက်ချစ်ချင်း pair လောက်အောင်ဖြစ်ပါတယ်ခင်ဗျကျွန်တော်အခုဆိုရင်ဒါအရင်ဆုံးအနေနဲ့စချိန်မယ်ဆိုရင်ဒီသူ့မှာပါတဲ့ TWS pairing ခလုတ်လေးတွေကိုဒီမှာတစ်ချက်ပေါ့နော်ပြိုင်းနေပြရမှာဖြစ်ပါတယ်ခင်ဗျဒါဆိုရင်10မိနစ်လောက်အလိုမှာဘောင်းနှလုံးအလိုလျောက်ချိတ်ဆက်သွားမှာဖြစ်ပါတယ်ခင်ဗျအတန်းလေးနည်းနည်းဆန့်ကြည့်လိုက်ပါမယ်ဗျာ Speaker check